မင်္ဂလာညညပါရှင်ကျွန်မဒီနေယူပါ 7TV 7PM News ရဲ့ဒါရိုက်ထုတ်လင်းမှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစတင်တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အစိုးရအဖွဲ့ရဲ့ညွှန်ကြားချက်နဲ့ဥဝီရသူကိုတရားစွဲရဆိုပြီးတမရာယုံရဲ့ပြောရေးဆိုခွင့်ရှိသူကပြောကြားခဲ့တဲ့အကြောင်းကိုတင်ဆက်ပေးမှာပါအစိုးရအဖွဲ့ကညွှန်ကြားလို့ရန်ကုန်တိုင်းအစိုးရကဥဝီရသူကိုတရားစွဲရဖြစ်တယ်လို့တမရာယုံရဲ့ပြောရေးဆိုခွင့်ရှိသူဦးစောထေးကပြောပါတယ်။ဒီကနေ့နေပြည်တော်မှာပြုတ်လုတဲ့အစိုးရရဲ့တတိယတနှစ်တာကာလသတင်းစာရှင်းလင်းပွဲအပြီးမှာမီဒီယာတွေရဲ့မေးမြန်းမှုကိုဖြေကြားခဲ့တာပါ။ဘဟုကနေတိုင်းနေသားကြီးအစိုးရကိုညွှန်ကြားတဲ့အတွက်တိုင်းနေသားကြီးအစိုးရကတရားစွဲရဖြစ်တယ်လို့ဥဝီရသူကပြောပါတယ်။ဥဝီရသူကိစ္စနဲ့ပတ်သက်ပြီးလှုပ်ထုံးလုံနေပိုင်းရှင်းလင်းဖို့ရဲချုပ်နဲ့သာသနာရေးညွှန်ကြားရေးမှူးချုပ်တို့တွေ့ဆုံဆွေးနွေးခဲ့တယ်လို့လည်းဆိုပါတယ်။ဥဝီရသူကိုနိုင်ငံတော်အကြီးအကျယ်ပြက်စင်မှုနဲ့ရန်ကုန်အနောက်ပိုင်းခရိုင်ဒုတိယအုပ်ချုပ်ရေးမှူးကတရားရုံးကိုဦးတိုက်လျှောက်ထားခဲ့လို့တရားရုံးကလည်းဖမ်းဝရမ်းထုတ်ထားပေးပါပြီ။ဒါပေမဲ့လက်တလောအချိန်ထိဥဝီရသူကိုဖမ်းမိတာတော့မရှိသေးပါဘူး။ဥဝီရသူကတော့မီဒီယာအချို့ကိုဖြေကြားချက်မှာရန်ကုန်မှာရှိနေပြီးဝရမ်းထုတ်ထားတာကိုရင်ဆိုင်မယ်ဆိုပြီးတော့မိန့်ထားပါတယ်။ဥဝီရသူဟာပြီးခဲ့တဲ့လပိုင်းကဘိမ့်မြို့မှာဟောပြောခဲ့ရမှာဟောပြောချက်အချို့ဟာလက်ရှိအစိုးရကိုဂုဏ်သိက္ခာထိပါးစေတယ်ဆိုပြီးတော့ဝေဖန်မှုအချို့ရှိခဲ့တာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့လေးစိတ်တွေရဲ့လုံခြုံရေးကိုတင်းကျပ်ထားတဲ့အကြောင်းတင်ဆက်ပေးမှာပါ။နိုင်ငံတွင်းမှာရှိတဲ့လေးစိတ်တွေကိုလုံခြုံရေးတင်းကျပ်ထားတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူရဲမှူးကြီးမျိုးသူဆိုးကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကမလေးရှားနိုင်ငံမှာဖမ်းမိတဲ့ဘင်္ဂလီတအူးကနေရရှိလာတဲ့သတင်းအချက်အလက်တွေအရလေးစိတ်တွေရဲ့လုံခြုံရေးကိုတင်းတင်းကျပ်ကျပ်ဆောင်ရွက်ထားရတာဖြစ်တယ်လို့ဆိုပါတယ်။မလေးရှားမှာဖမ်းမိတဲ့ဘင်္ဂလီတအူးကိုမလေးရဲတပ်ဖွဲ့ကစစ်ဆေးရမှာမြန်မာတန်ယုံကိုတိုက်ခိုက်ဖို့နဲ့ရခိုင်ပြည်နယ်ကိုတိုက်ခိုက်ဖို့အစီအစဉ်တွေရှိတဲ့အကြောင်းဝန်ခံထွက်ဆိုတာကိုသိရတယ်လို့ပြောပါတယ်။ဒါကြောင့်နိုင်ငံတကာဝင်ပေါက်ထွက်ပေါက်တွေဖြစ်တဲ့လေးစိတ်တွေမှာလုံခြုံရေးကိုတင်းကျပ်ရတာဖြစ်တယ်လို့ရဲမှူးကြီးမျိုးသူဆိုကဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတော့တရီလင်ကနိုင်ငံမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်ဘုံခွဲမှုနဲ့ပတ်သက်ပြီးဆက်ဆက်တန်ရရှိသူတအူဟာမြန်မာနိုင်ငံကိုရန်ကုန်အပြည်ပြည်ဆိုင်ရာလေးစိတ်ကနေလွန်ခဲ့တဲ့တစ်နှစ်ကဝင်ရောက်ခဲ့လို့လာရောက်တဲခိုတာရှိရင်အကြောင်းကြားပေးဖို့မြန်မာအာဏာပိုင်တွေကစာထုတ်ဖို့ပါသေးတယ်။ပြည်ခရီးတဝင်ကြီးဟာလည်းရန်ကုန်လေးစိတ်ရဲ့လုံခြုံရေးကိုမေလ22ရက်နေ့ကလာရောက်စစ်ဆေးတာတွေလည်းရှိခဲ့ပါသေးတယ်။ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဥဝီရသူနဲ့တေတကူဆေးရတော်အတွက်အောင်မြင်မှာဆုတောင်းပွဲပြုလုပ်ခဲ့တဲ့အကြောင်းကိုတင်ဆက်ပေးမှာပါ။ရွှေတဂုံစေတီအောင်မြင်မှာဒီကနေ့ပြုလုပ်ခဲ့တဲ့ဆုတောင်းပွဲမှာတော့ဥဝီရသူအပြင်တီတကူဆရာတော်ဖရာကြီးအတွက်ပါဆုတောင်းပေးခဲ့ကြပါတယ်။ဥဝီရသူအချုပ်အနောင်ကကင်းလွတ်ဖို့တီတကူဆရာတော်ဖရာကြီးကိုအွန်လိုင်းစာမျက်နှာတွေပေါ်ကနေရေးသားစော်ကားနေရာတွေပပျောက်ဖို့အတွက်ပြုလုပ်တဲ့ဆုတောင်းပွဲပါ။အဆိုပါဆုတောင်းပွဲကိုတော့တန်ဃာတော်အပါ30ကန်းနဲ့လူပုဂ္ဂိုလ်80ကျော်စုစုပေါင်းအင်အား100ကျော်ကစုယုံခဲ့ကြပါတယ်။ကျေးသွန်းဖရာရှင်မှစတင်ပြီးတော့စုဝေးခဲ့တာဖြစ်ပြီးရွှေတဂုံအောင်မြင်ကိုချီတက်ခဲ့ကြတာပါ။လာရောက်ဆုတောင်းတဲ့သူတွေဟာဥဝီရသူနဲ့အခုထိအဆက်အသွယ်မရသေးကြောင်းနဲ့မနက်ဖြန်လောက်တော့အဆက်အသွယ်ရရှိမယ်လို့ယုံကြည်ကြောင်းပါဝင်သူဦးဝင်းကိုကိုလက်ကပြောပါတယ်။ဆူတောင်းဘွဲကိုမနေ့ကစတင်ခဲ့တာဖြစ်ပြီး၃ရက်တိုင်းပြုလုပ်သွားမယ်လို့လည်းဆိုပါတယ်။ဥဝီရသူကိုနိုင်ငံတော်အကြီးအကျယ်ပြက်စီမှုနဲ့ရန်ကုန်အနောက်ပိုင်းခရိုင်ဒုတိယအုပ်ချုပ်ရေးမှူးကတရားရုံးကိုဦးတိုက်လျှောက်ထားခဲ့လို့တရားရုံးကလည်းဖမ်းဝရမ်းထုတ်ထားပေးပြီးဖြစ်ပေမဲ့လက်တလောအချိန်ထိဥဝီရသူကိုဖမ်းမိတာတော့မရှိသေးပါဘူး။ကျုံလာလေးရဲ့နေနောက်ဆုံးထားပြီးတော့ဆရာတော်ဥဝီရသူဟာကြောက်တရားမြို့နယ်တရားရုံးမှာလာရောက်ပြီးတော့တရားရင်ဆိုင်ရမှာလည်းဖြစ်ပါတယ်။အခုနောက်ဆုံးနေနဲ့ကတော့နိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးသွားမှာပါ။အစွန်လိုက်အပြုံလိုက်ဓာတုအစိတ်သိမ့်မှုကိုနီးပညာအသုံးပြုထိန်းချုပ်နိုင်မှုအတွက်ဖလာနိုင်ငံမှာစမ်းသပ်ခဲ့တဲ့အကြောင်းပါ။ဖလာနိုင်ငံကမြို့တစ်မြို့မှာဓာတုအစိတ်သိမ့်မှုကြောင့်လူတွေအစွန်လိုက်အပြုံလိုက်ထိခိုက်သေးကြရတဲ့ဖြစ်စဉ်မျိုးကြုံလာမဲဆိုရင်အထက်ရောက်ဆုံးစီမံတုံ့ပြန်နိုင်မှုလေ့ကျင့်တဲ့အစီအစဉ်တစ်ခုပြုလုပ်ခဲ့ပါတယ်။မီကယ်လီမျိုးကရင်မြစ်တစ်ခုမှာဓာတုအစိတ်သင့်သူတွေရှိနေဟန်တရုတ်ပြလေ့ကျင့်ပြီးလူအသက်တွေကိုတတ်နိုင်သမျှများများကယ်ဆယ်နိုင်မှုအတွက်ခေတ်အမီဆုံးနည်းပညာတွေဘလို့အသုံးပြုရမလဲဆိုတာကိုလက်တွေ့စမ်းသပ်ခဲ့ကြပါတယ်။ဒီလေ့ကျင့်မှုဟာဓာတုလက်နက်တိုက်ခိုက်မှုမျိုးအတွက်ဖြစ်စေဓာတုအစိတ်တွေမတော်တဆရိုးစိမ့်တဲ့အခြေအနေတွေအတွက်အသုံးဝင်စေမယ်ဆိုပြီးစီစဉ်သူတွေကပြောပါတယ်။ဒီလေ့ကျင့်မှုကိုတော့ Long Road တက္ကသိုလ်ရဲ့ပညာရှင်တွေကအကြံပြုစီမံပြီးဥရောပကော်မရှင်ကငွေကြေးကူညီထောက်ပံ့ပေးခဲ့ပါတယ်။လူစုလူဝေးနဲ့ဓာတုအစိတ်သင့်လာအရေးပေါ် unit တွေကျွမ်းကျင်ပညာရှင်တွေကျန်းမာရေးဝန်ထမ်းတွေကဘလို့ပဲပုံအမြန်ဆုံးချိတ်ဆက်ပြီးလာရောက်ခွင့်ပြုနိုင်မလဲဆိုတာကိုဗတ်ပေါင်းဆောင်စဉ်းစားပြင်ဆင်ပြီးတော့လက်တွေ့ဆန်းသက်ခဲ့တာလို့ဆိုပါတယ်။အထူးသဖြင့်ကတော့တမယိုးကျပြုစုကူတာတဲ့နီးလန့်တွေအပြင်နီးစနစ်သစ်နီးပညာသစ်တွေကိုပါထည့်သွင်းအသုံးပြုသွားပါတယ်။ဥပမာအနေနဲ့ကတော့အစိတ်တင်သူတအူးရဲ့အသက်ရှူထုတ်မှုအရေးပြတွေတွေကနေတဆင့်အစိတ်ပမာဏဘလောက်အထိရှူရှိုက်မိနေလဲဆိုတာကိုချက်ချင်းအဖြေထုတ်ပေးနိုင်မဲ့စနစ်မျိုးတွေကိုပါသုံးစွဲခဲ့ပါတယ်။ပြီးတော့ပုံမှန်ကွန်ရက်တွေကိုအသုံးမပြုဘဲတရင်အချက်လက်အများဆုံးရယူနိုင်ဖို့ကိုပိုင် Wi-Fi ကွန်ရက်တည်ဆောက်ပေးမဲ့ကိရိယာကိုပါယူဆောင်လာခဲ့တာပါ။
ဒီစမ်းသပ်မှုမှာရေးပေါ်လူနာတင်ဌာနကျမ်းမာရေးကာကွယ်ရေးစက်မှုနည်းပညာပညာရေးအစရှိတဲ့ဌာနဆက်ရှိခုလောက်ဟာပူးပေါင်းပြီးတော့အလုပ်လုပ်ခဲ့ကြတယ်လို့လည်းသိရပါတယ်။ဆက်ပါနေ့တီဗီဆက်ပါပြန်ညူးစ်အတိုင်းထုတ်လင်းမှုကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်။9:00 AM မှာထုတ်လင်းတင်ဆက်ပေးနေတဲ့7TV ရဲ့7BN News Day ဟာဆိုရင်တော့အချိန်နဲ့တပြည်ညီနောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုမိနစ်ပိုင်းအတွင်းမှာစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သတင်းတွေကိုစိတ်ဝင်စားတယ်ဆိုရင်တော့7TV page ကို subscribe လုပ်ပေးထားပါနော်။